အားလုံးပဲမင်္ဂလာပါခင်ဗျာ Horror Times Myanmar Channel ကနေပြီးတော့ပြည်သက်များအားလုံးကိုကြိုဆိုလိုက်ပါရစေကျွန်တော်နိုင်မင်းကျော်ကျော်ပါကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့သဲထိပ်ရင်ပူလှုပ်ဝဆန်းကျဲအထွတ်အထိပ်ဇေလန်းကောင်းလေးများကိုပုံမှန်တင်ဆက်ပေးလဲရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြကြပါအောင်နော်စာရေးဆရာမကြီးတကုံခင်ခင်လေးရဲ့ပရာပြာတိုင်းကြီးဆိုတဲ့ပရာလောကဝတ္ထုဇေလန်းရဲ့အပိုင်း23အပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်ဆရာဖုန်ကြီးလည်းမနဲ့လင်းရင်တိုက်ကြီးကိုစတင်ပြီးတူရမှာမို့တပည့်တွေကိုစိတ်ထားခိုင်တည်ထက်ခိုင်ရနဲ့အပြက်စီးတို့ကိုမကြောက်ရွံ့ရင်အတန်တန်မှားချပြော်ပြီးညှီတော်နှဲ့မှာကျင်းဆက်ကြရ။မောင်မဲတဲ့တော်နှဲ့ကြီးမှာကျွန်တော်တို့ငါဦးသားတော်တော်မှမလုကြတော့ပဲ။အိမ်ရဲထဲမှာကိုအတွင်းနဲ့ကိုရှိနေကြပါတယ်။တို့ချင်းမှာတော်ဟိန်သင်တော်ပြူသင်တေကိုင်းချူသင်တို့နဲ့တကွတဟဲဟဲတရှိရှိလေးတိုက်တံများအကြမှာ ရှင်နှင့်တ็จာတောတရဘ၀ရဲ့ပြည်လွှာဩခောတမျာကြောက်မဲ့ဖွယ်လူကြီးတန်ကြီးများနှင့်တကွရခင်ကအယိုးကောင်တိုက်เสียဟအသိမ့်တွေရဲ့တံတန်းအမျိုးမျိုးနဲ့တစ်ဖြူဖြူတစ်ဖြက်ဖြက်ခြောက်လှန့်ပြကြတာဒီကြောင့်ဘယ်သူမှအိတ်ဆံ့မရအောင်ရှိနေပါလေကျွန်တော်တို့ဟာလက်ရွေးစင်တတိကဲများဖြစ်တဲ့အပြင်ဆရာဘုန်းကြီးရဲ့စီဝိုင်းတွင်ကိုဘယ်လိုနန္နာဘာဝကမှဝေးမလာနိုင်တာကိုယုံကြည်ရတဲ့အတက်ကြောင့်အငဲဆုံးသောကိုရင်ပဏ္ဏိတာကအစအကြီးဆုံးကပ္ပိယကြီးဥပီလာတိ ပထမအပြုံးမပြက်ကြစေဘိမဲ့လဲအိတ်ဆက်မရတာနဲ့ဘ ờ းပြာပြအတွက်ကိုစေအားထက်တန်နေကြပါတယ်ဒီတော့ဆရာဖုန်းကြီးက gain ငါးရပက်မြားအိတ်ပြရင်မနှက်ကြအလို့မတွင်မယ်ရှိတော့မယ်အိတ်ဂျာအိတ်ဂျာငါတညလုံးထိုင်စောင့်နေမယ်သို့သူပြောပြီးအနောက်ရှက်မြားကိုဖေရှားနှင်ထုတ်လိုက်ခြင်းကြောင်းကျွန်တော်တို့လည်းမကြမိမှာနှစ်ချိတ်စွာအိတ်ပျော်သွားကြပါတယ်မနှက်လင်းတာနဲ့တပြိုင်တည်းကျွန်တော်တို့ဟာအိရာကထားပြီး တို့နေတိုက်ကြီးစတူရန်ပြင်စင်စရာရှိသည်လို့ကိုဆရာဖုန်းကြီး ਨੇ တကားပြင်စင်လုတ်ကင်နေကြပါတယ်ဆရာဖုန်းကြီးလည်းနေမွန်းတဲ့တာ ਨੇ ဘယ်ဆံမဲပပောက်တို့ဖြင့်ကျဲပြန့်မိဂါနာမဏန်တို့ကိုယွလို့ပထမတိုက်တကားတည်နေရကိုဖွင့်ရန်စူးစားပါတယ်ကျွန်တော်တို့ကဆရာဖုန်းကြီးဟာအခြားဆရာများကဲ့သို့ကတော်ပွဲဒီဗာနေနဲ့ရှုပ်ပွားမနေဘဲလက်ဆွဲတော့စေးတောင်းဝင်းနေအင်းအိုင်လက်ဖွဲခလက်မဏန်အစသည့်ဖြင့်သာတိုက်ကြီးကိုဖြူဖျက်မိရှိတော့ ဆရာဖုန်းကြီးရဲ့အစွမ်းဟာမိမြတ်ထူးချမ်းနေတာကိုရိပ်မိပါတယ်။ဒါပေမယ့်များငါတို့ဟာဗတာပြာကိုယူဖို့လာတာဖြစ်တယ်။ဒါကြောင့်ပစ္စည်းရနားရွှေငွေတို့ကိုအနှဲငင်မှလူချင်းတက်မှတ်တဲ့စိတ်မရှိကြနဲ့။ဒီလိုအတန်အတန်မှချားပြီးတော့တိုက်တွင်းကိုဝင်မိပြီးတာနဲ့လေစကားတလုံးမှမပြောကြဟန်အထူးသဖြင့်ကြက်တဲဆိုမှချားထားပါတယ်။ကျွန်တော်တို့ဟာဆရာဖုန်းကြီးအကာအကွယ်လုံပေးထားတဲ့ပျေးချီပျေးကျူအမျိုးမျိုးတို့နဲ့မှားထားတဲ့စကားများကိုလည်း လီလီနဲ့နဲ့နာခံမှသာပြီးဆေးရရဲ့အရေးအခြေကိုစောင့်စားလျက်ရှိကြပါလေ။ဆံမန်းပပောက်နဲ့ခုနှစ်ပောက်ပောက်ပြီးကြောက်လီသာကြီးကိုဆေးတောင်ဝင်နဲ့သုံးကြဲရိုက်လိုက်တော့ကြောက်လီသာရဲ့ထိတ်မှရှိတယ်။မတ်စောက်တဲ့ကြောက်ကမ်းပါးရန်ကြီးမှာဆက်ဆက်ခါတုံဟီမီပြီးတော့ရင်ခွဲတကားကြီးပမာအကွဲလာပါလေ။ပြီးတော့အင်းငယ်ပမာဏရှိတဲ့မဲမှောင်နဲ့ဥမင်လိုင်ကောင်းကြီးပေါ်လာပါတော့တယ်။ဆရာဖုန်းကြီးလည်းကျွန်တော်တို့ရဲ့ရှေ့ကနေခေါင်းပြုတ်ပြီးကြောက်လီသာကြီးမှာတတိပိတတိတက်ကြတဲ့အခါ နိုင်ရတောင်ကြီးတစ်ခုလုံးဟာငလှင်လှုပ်들ူတုံဟီးလာပြီးဥမင်လှိုင်ကောင်းအတွင်းမှာတဘောဘောကြာလာတဲ့ရေတံများကိုလေကြားရပါတယ်။ဒီနောက်တော့လှိုင်ကောင်းပေါက်အတွင်းကပြင်းထန်တဲ့ရေလုံးကြီးများဝောကနဲ့ပန်းထွက်လာတော့ကျွန်တော်တို့ဟာရေထဲမှာလွင့်စင်မျောပါသွားရတော့မှလားလို့ထိတ်လန့်မိနေပါတယ်။ဒီအချိန်မှာပဲလှင်မြန်စွာဆာမန်းပပောက်တို့ဖြင့်ပေါက်လိုက်တော့တပြိုင်နက်ပဲရေလုံးကြီးတွေဟာပျောက်ကွယ်သွားပြီးလှိုင်ကောင်းလေးမှာကျယ်ဝန်းတဲ့ရေပြင်ကြီးပေါ်လာပါတယ်။ရေပြင်ပေါ်မှာကြောက်မျက်ဖွယ်ကောင်းတဲ့မိချောင်းတွေ ကျွန်တော်တို့ရှီယာကိုပါဇက်ကြီးတွေဖြဲပြီးတော့ပိုပေးဖြူတဲ့အဆွဲကြီးတွေပေါ်ပြายရင်ခေါင်းချင်းဆက်ပြီးတားစီထားကြတာကိုတွေ့မြင်ရပါတယ်။ဘုံကြီးဥဇဝနလည်းရခင်ဒီတိုင်းဆန်မဲပပောက်တို့ဖြင့်ပေါက်လိုက်တော့ပကတိဥမင်လှန်ခေါင်းကြီးပြန်ဖြစ်သွားပြီတဲ့နောက်မှာနောက်တပံအလျံပြောင်ပြောင်လဲ့တဲ့မီးတောက်မီးလျံကြီးတို့ဟာဥမင်ဝါးစီကနေစီးကျနေပြန်ပါတယ်။ကျွန်တော်တို့ကမီးအပူတံကိုမခံမရက်နိုင်အောင်ဖြစ်ကြရပါတော့တယ်။ဆရာဖုန်းတော်ကြီးလည်းအထက်ဒီတိုင်းပဲဆံပန်းတို့ဖြင့် జే လိုက်ရင် မိတော့မီးလံတို့ဟာငြိမ်းအေးသွားပြန်ပါလေဒီလိုနဲ့အဝမှာအတားအစီးများကင်းဝေးသွားပြီမို့ရှေ့ကိုတိုးဝင်ရန်ခြေလှမ်းပြင်လိုက်တာနဲ့တပြိုင်နက်ပဲဥမင်လှိုင်ပေါကကြီးကလည်းပြင်းထန်စွာအော်နီးတံကိုကြားရပြီးတဲ့နောက်တော့ဥမင်လှိုင်ပေါကကြီးနဲ့အပြေးအလွန်တရာကြီးမားတဲ့ကြောက်မက်ဖွယ်ကောင်းသောအဆွေငုံငုံပါဇက်ကြီးတို့ခုလိုင်ပေါကကနေစီဟဟနေတာကိုတွေ့ရပါတယ်ဒါကြောင့်လည်းရှေ့ကိုတိုးရန်ပြင်ဆင်ထားတဲ့ခြေလှမ်းတွေဟာရုတ်တရက်ရပ်တန့်သွားရပါတယ် မီမြကြီးမှလာတဲ့ဘလူးတပတ်ကြီးရဲ့ဗာဇက်ကြီးပဲနီကျွန်တော်တို့ငါးဦးဟာဤမြလောက်ကြီးများတဲ့ဗာဇက်ကြီးရဲ့သွားချူသွားချာမှာပျောက်ပြက်သွားเสียတာရှိပါတော့တယ်ဆရာဖုံးကြီးကစေးတောင်းဝင်းတဲ့ဗာဇက်ကြီးကိုခြင်ရွေကြီးထိုးလိုက်တော့လေကဘာပြတ်တဲ့ကဲသူသွတ်သွက်ခါနာကျင်စွာအော်မိလိုက်တဲ့အသံကိုကြားရပါတယ်နောက်တော့လှိုင်ကောင်းကြီးလဲမူလအတိုင်းပဲအပိတ်ဆို့မရှိရှင်းလင်းသွားပြန်ပါတယ်ဤရင်မှာပဲကျွန်တော်တို့လည်းဆရာဖုံးတော်ကြီးနောက်ကနေလှိုင်ကောင်းပေါအတွင်းကိုဝင်ခဲ့ကြပါတယ် လုံးတ ਾਇ ရတဲ့ရေရင်းရေကန်ချေလှထားတဲ့ဥယျာဉ်ကြီးတခုကိုတွေ့ရပြီးတော့ထိုဥယျာဉ်အတွင်းမှာလည်းအသီးသီးသောပန်းမျိုးစုံသစ်သီးမျိုးစုံအပင်တို့ဟာကျွန်တော်တို့မြို့ရွာ ਨੇ ပယ်ဒီမှာမတွေ့ရမှမြင်ရတဲ့ပုံစံနေနဲ့ပြည့်စုံလှပါတယ်။ဆရာဖုန်းကြီးလည်းထိုဥယျာဉ်ထဲမှာအတန်ကြာလှည့်လည်ပြီးတော့ဒုတိယဝင်ပေါက်တံခါးကိုရှင်းဖွေခဲ့ကြပါတယ်။ကျွန်တော်တို့လည်းအတွင်းကိုဝန်လာမိဒီကစပြီး စကားမပြောကြရတော့တဲ့အတွက်ထူးဆန်းတဲ့ဥယျံပန်းမှန်တို့ကိုတွေ့ရပေမဲ့နှုတ်ပြေဖြွှင့်하ပြီးမအံ့ဩတာတော့ပဲတယောက်ကတယောက်မျက်လုံးဖြစ်တာစကားပြောရပါတယ်။ဆရာဖုံးတော်ကြီးကစေးတောင်ဝီကြီးကိုထောက်ပြီးလာခဲ့တဲ့အခါမှာမကြမီတခုသောနေရောင်ကြီးနဲ့၎င်းနေရောင်အနည်းကလူသုံးဆမျှကြီးမာတဲ့တံမှန်ထွားကျိုင်းလာတဲ့ကြောက်သားဘလူးရုပ်ကြီးတစ်ခုကိုတွေ့ရပါတယ်။ဒီလိုတွေ့တော့ဖုံးတော်ကြီးကထိုကြောက်ရုပ်ကြီးကိုအင်းဆီးပြီးတော့စေးတင်လုံးနဲ့ရိုက်ခတ်တဲ့အခါ ကျောက်ရုပ်ကြီးဟာတုံလုံး၆ချက်၊ကျောက်ပားလီလီအတန်ကြီးများဟစ်အော်ပြီး၎င်းရဲ့လက်ကြီးဖြင့်ရှေ့ကကြောက်နေရံကြီးကိုဆွဲလိုက်တော့ရင်ခွဲကလန်ကာကိုမားလိုက်ပြီးအလားပဲပထမအတွင်းတိုက်တကားကြီးပြုတ်သွားပါလေ။ဝင်းဝင်းဝော်ဝါနဲ့ရွှေရောင်ဒီတခဲနဲ့တောက်ထိန်နေတာကိုတွေ့ရပြီးတော့အလွန်တရာရုတ်အစင်းလှပတဲ့မင်းမပျိုကလေးတယောက်နောက်ပါအချွေရန်၃ချိန်နဲ့အပေါဝမှာဒူးတုပ်ရှိကူလျက်စီးပေါ်လာပါတော့တယ်။ဖုန်းတော်ကြီးမှာတပါကျွန်တော်တို့၄ဦးသားဟာအားအားတင်ကြီးတင်ပြီးတော့ တာပစွာဖြီးလင်းဝှစ်စင်ထားတဲ့မိန်ကလေးများကိုအန်အော်တကြီးကြိမိကြပါတယ်။သူမိန်ကလေးတစုဟာလဲတောင်ဝင်းနဲ့ရံကအတင်းဝင်လာတဲ့ဖုံတော်ကြီးရဲ့နောက်ကနေတကောက်ကောက်လိုက်ပါလျက်မျက်နှာကိုငုံ့လျွေရှိတ်ခိုးပြီးတော့ပဓာပြောင်မယူပါနဲ့အရှင်မေယာတပည့်တော်မဟုတ်တနိုင်ဒီအွှေတွေကိုပြန်ယူပြီးကြွားတော်မူပါ။သူကဲ့သို့အမှုရာအမျိုးမျိုးနဲ့ပြောလီတော့ဖုံကြီးဟာအလွန်တရာကောင်းပါလျက်ပင်တောင်ဝင်းနဲ့မကြမကြာရန်ပြေးရတဲ့အတွက် အနည်းကိုမကပ်ဝန်းကြတော့ပဲကျွန်တော်တို့ရှိရာကိုအသည်းအသည်းလှည့်လာကြပါတယ်။တချို့ကကိုရင်ပန္တိတာကိုဝိုင်းလေတချို့ကလည်းဥပဇင်ဥဏန္နီယားကိုဝိုင်းပါတယ်။တချို့ကလည်းကပ္ပိယကြီးဥပတိလအချို့ကလည်းကျွန်တော်ကိုအသည်းအသည်းဝိုင်းဝန်းပြီးတောင်းပန်ကြတဲ့အခါမှာကျွန်တော်ထိုင်မှာတော့ခေါင်းဆောင်ဥက္ကဋ္ဌရုတ်လှအောင်ဖြစ်တဲ့မိမ့်မပြိုကလေးနဲ့ရင်းဆိုင်မိပါတယ်။သူမကကျွန်တော်ရဲ့လက်ကိုဆွဲပြီးတော့ရှစ်ခိုးပါရဲ့အကိုကြီးရဲ့ကျမတို့ကိုကယ်ပါဦး။ပြားားပြားတော့မຢູ່ကြပါနဲ့။ ကျမတို့အခန်းထဲမှာရှိတဲ့ရွှေတွေကိုအကုန်ပြေးလိုက်ပါမယ်။အေအီစီစီပြန်ရပါတော့အကိုကြီးရေ။ဖုံတော်ကြီးကိုတစိုက်တောင်းပန်မိကြပါဦး။ဒီလိုပူဇော်ငူမဲ့ရင်လည်းဇွတ်အတင်းတောင်းပန်အတနာခံနေပါလေ။ဒါပေမဲ့လည်းကျွန်တော်ကတော့ကောင်းကိုသာတွင်တွင်ခါရမ်းရပါရယ်။ကိုရင်ပညာဌာနနဲ့ဥပဇင်ဥနန္ဒီယာကပ္ပရာကြီးဥတီလာတို့မှလည်းကျွန်တော်နည်းတူကောင်းတွေကိုသာအတွင်တွင်ခါရမ်းပြီးရင်းနေရပါရယ်။ဖုံတော်ကြီးလည်းတောင်းခွေးကိုရမ်းပြီးတော့တိုက်ခန်းကြီးတစ်ခုလုံးမှ ဒုတိယအတွင်တိုက်တကတီရှိရနေရကိုလိုက်လံပြီးရှာဖွေလျက်ရှိနေပါတယ်ကျွန်တော်တို့ကလည်းမိန်ကလေးတွေကိုရှောင်ရှားတွန့်ဖယ်ပြီးတော့ဆရာဘုံကြီးတွားရအောင်နောက်ကိုတက်ောက်ောက်လိုက်ပါကြပါတယ်သို့ရှိစဉ်မှာပဲယုတ္တိယာကနှုတ်ရွှေသားပန်းကြွာစတာတွေနဲ့မွန်းမံချေလေထားတဲ့ကြောက်နေရည်ကြီးတစ်ခုအနီးမှာလူရဲ့အရက်မောင်းတိုင်ထုလုပ်ထားတဲ့ရွှေသားမင်းမယုတ်ခုနှစ်ယုတ်တို့ဟာနိုင်ရံဘက်ကိုလှည့်ပြီးအစင်လိုက်ရှစ်ခုယင်းမတ်တည့်ရက်လျက်တီရှိနေကြတာကိုတွေ့ရပါတယ် သူရွှေရုပ်တို့ရဲ့ရှီတက်တဲ့ကအလွန်လှပတဲ့ရွှေជីတို့ကလကာကြီးဖြင့်ဖုံးလွှမ်းထားသောအရာကြီးတခုကိုထက်မှန်ပြီးတွေ့ရပါတယ်။ဖုန်းတော်ကြီးကထိုကလကာကြီးကိုမတင်ဃာရဲ့အတွတ်မပြီးဖြွင့်ကြီးလိုက်တယ်။ပထမတကားမှာတွေ့ခဲ့ရရတဲ့ကြောင်ဘလူးယောက်ကြီးထဲကြောင်မက်ဖွယ်ကောင်းတဲ့လက်လေးဘက်ရှိတဲ့ကြောင်ဘလူးကြီးကိုတွေ့ရတဲ့အခါဖုန်းကြီးကလည်းရခင်နီးအတိုင်းမင်းစီရေးဈေးဂျင်းလုံးနဲ့ရိုက်နှက်ပြန်ပါတယ်။ကြောင်ဘလူးကြီးလည်းတွတ်တွက်ခေါအောင်အော်ဟစ်ညှို့ပြီးတော့ شويه မင်းတိုက်မှာလေခေါင်းကျင်ရိုက်ကငိုကြွေးကြပါတယ်။ကြောက်လူယုတ်ဒီဟာလေဈေးကျုံလုံတန်ချက်ကိုမခံမရနိုင်ပြီးအလားပဲလှုပ်ရှားရင်းရိုင်းလာပြီးတော့လက်ကြီးလေးဘက်နေကြောက်နေရန်ကြီးကိုထုရိုက်ပါတယ်။ဒီအခါမှာတောငှဲ့မြေဟီပြီးတော့မိုးဂျိုးပြစ်လိုက်ပြီးအလားပဲထူးခြားကြောက်မဲ့ဖွဲအတန်ကြီးများပေါ်ထွက်လာပါတယ်။နိုင်ရန်ကြီးတစ်ဖက်တစ်ချက်ကို꽹ဲအက်သွားပြီးဒုတိယအတွင်တိုက်တကားကြီးပြွင့်သွားပါတော့တယ်။ကျွန်တော်တို့လည်းဘုံကြီးနောက်ကနေလိုက်ပါသွားကြပြင်ရမှာဒုတိယတိုက်ကြီးအတွင်၌ ဖပိနုဖြူပြီးတော့ငပြောဥအစင်ကဲသူတိုက်အွင်းရှိအသောဆောင်ဟုသမ ्या တို့မှပလဲဖြင့်သာစီချင်မောမန်းထားတာကိုတွေ့ရပါတယ်တကားဝမှာလဲရခင်တွေ့ခဲ့ရတဲ့ရွှေရမင်းပြူများထက်ကိုပိုပြီးချောမောလှပါရဲ့မိမ့်မပြူပေါင်း၆ကြိတ်လောက်နဲ့တိတ်ဆုံအပ်အကြီးအငယ်ပလဲသူစားနတ်ကညာတစ်ပါးလဲအခန်းပေါဝမှာဒူးတုပ်ရှိခုပြီးပေါ်လာပြဏာကိုတွေ့ရပါတယ်ဤမြခတ်ထန်တဲ့အသောလျှောက်များဤမြပြပြဖို့ကြောက်နေရတော့ကျွန်တော်ရဲ့ဆရာဖုန်းတော်ကြီးရဲ့ တိလာတိတ်ခါအတက်ပညာနဲ့တမာတိတရားကိုယုံကြည်ကိုးစားမိပြီးတော့ဤပဓာပြာတိုက်ကြီးအပီးတိုင်အောင်မြင်နိုင်တော်မူ၏ဟုဝုံးအတာကြီးဝုံးတမ်းမိကြရပါ၏အခုတွေးဆုံရတဲ့ဒုတိယတခါကမိမ့်မပြိုလေးတွေဟာလဲမျက်ရည်ဆက်လက်ဖြင့်ရှေ့ကနီးတို့တောင်းပန်ကြရဆရာဖုံးတော်ကြီးနဲ့တကွာကျွန်တော်တို့လည်းရှေ့ကနီးအတိုင်းပဲပေရှားပြီးတတရားတိုက်တက္ကာတည်ရှိတဲ့ဌာနကိုရှာကြပြန်ရပါရဲ့အရင်အခန်းတိုင်းမှာရွှေသားပေါ်မှာပလဲရတနာတို့ဖြင့်စီခြယ်ထားတဲ့ မိမယုတ်ခုနှစ်ယုတ် ਨੇ ပလဲပြင်းစီချဲထားတဲ့ကလကာဖုံးလွှမ်းထားသောလက်၆ဖက်ရှိတံကားဆောင်ဘလူးဂျီကိုတွေ့တော့ဆရာဖုန်ကြီးလည်းရခင်ဤအတိုင်းပဲစေးကျိန်လုံးနဲ့ကြောက်ဘလူးယုတ်ကြီးကိုရိုက်ခတ်ပါတယ်ထိုးထုပ်လုပ်ပြီးတော့တတ္တရာတိုက်တကားကိုပွင့်စီပါတယ်တိုက်တကားပွင့်တဲ့အခါတော့နီလာပြင်းစီချဲအပ်တဲ့အဝတ်အစားများကိုဝတ်ဆင်ထားသောကောင်းဆောင်မိမပြူနဲ့နောက်ပါအချွေယံတွေထွက်ပေါ်လာပြီးရှေးရခင်ဤတိုင်းရူသေးစွာတောင်းမှန်ကြပါတယ်ဒီတော့ဆရာဖုန်ကြီးလည်းအရင်ဤတိုင်းပဲသူတို့ကိုဖယ်ရှားပြီး ဇဒုဋ္ဌတကားကြီးကိုဖြှဲ့စီပါတယ်ဇဒုဋ္ဌတကားကြီးထဲမှာတော့ဇဒုဋ္ဌတိုက်ဟာယခင်ဤအတိုင်းပဲစေင်ရတနာတို့ဖြင့်အတိပီးတဲ့အခမ်းကြီးဖြစ်ပြီးစိန်တွေတို့ကိုစင်မြန်းထားတဲ့မိမ့်မပြူတစုတို့ရဲ့တောင်းမှန်ခြင်းကိုလည်းခံရပါတယ်ဒီနောက်တော့မြာယတနာတို့ဖြင့်ပြီးသောပင်စမတကားကိုကြော်နှင်းပြီးဆတ္ထမမြောက်ဖြစ်တဲ့ဗရမယာယတနာတို့နဲ့အတိပီးတဲ့တိုက်ခမ်းကြီးအထိချောမောစွာကျွန်တော်တို့ဒီအလုံးရောက်လာကြပါတယ်ဒီတော့ခုနှစ်ခုမြောက်တတ္တမတိုက်တကားတစ်ခုသာ မိ S <S ု့ကျံပါတော့လေ။ဆရာဖုန်းကြီးရဲ့အဆွမ်းကတော့အမခံမဲ့ထူးခြားလှပါရဲ့။မူလလေခရစ်တကားကိုချန်လှပ်ပြီးတိုက်တကားကြီး၆ထပ်နဲ့အကအစိအများကိုပင်မပင်မပန်းတွုံးလှန့်ဖြူဖြက်ပြီးလွဲကူစွာကြော်နေနိုင်ခဲ့ပြီဖြစ်ပါရဲ့။ယခုကျွန်တော်တို့ရှိနေတဲ့ဆတမအခန်းကတော့ဗရမျာဖြင့်အတိပြီးပြီးခေါင်းလေးလုံးလက်ဆယ်လေးဘက်ရှိတဲ့ဘလူးကြီးကစောင့်ပါနေ။၎င်းတိုက်ကြီးကိုကြီးစုအုပ်ချုပ်နေတဲ့ညီအမခုနှစ်ဖို့နဲ့၆ရောက်ကူလည်းနိုင်နေခဲ့ပြီဖြစ်ပါရဲ့။ chief မှာကျွန်တော်တို့ဟာဗရာပြာကိုရရဟန်တတမမြောက်တိုက်တကားဖွင့်၍ယူကြုံမြတ်တာကြံတော့တဲ့အတွက်ဆရာဖုံးတော်ကြီးနဲ့တကွာကျွန်တော်တို့တပည့်လေးဦးဟာအလွန်တရာရာခဲလာတဲ့ဗရာပြာကိုရတော့မယ်လို့အတိအသိတ်အားတက်ကြွရပါဗါတယ်။သူနေမဲ့ကျွန်တော်တို့လည်းဆရာဖုံးကြီးရဲ့အစွမ်းနဲ့တတမမြောက်ယေရနာ9ပါးဖြင့်ပြီးတော့အခန်းကိုတက်ရောက်လာခဲ့တဲ့အခါမှာထိုအခန်းဝမှာတော့သဘင်ဖားလာနဲ့အထူးခြားအလှပဆုံးသောမိမပြူတယောက်ဟာ ရဲနာခုနပါဖြင့်ပြီးတော့အဝတ်အစားတွေကိုဝုတ်ဆင်ပြီးအချွေယံပေါင်းမြောက်များစွာနဲ့ကျွန်တော်တို့ရှိရာကိုကြိုးပြပြီးတော့စေးဘော်လေးကြီးတောက်နေပါတယ်။သူမကတော့အရှိကတိုက်တကားဆောင်နေလို့ရူသေးကျုံလုံးချင်းမရှိပဲမာနာခဲကြီးလိုမျိုးဆရာဖုန်းကြီးကိုမလီမဆာအေးမထားပဲရှိနေပါတယ်။ဒါကူတွေ့မြင်ချင်းအပြင်ထူမိမ့်မရဲ့ထက်မြက်တဲ့တကူတို့ကိုတွေးကြည့်မိပါတယ်။ဆရာဖုန်းကြီးလည်းခတ်ထန်နေတဲ့မိမကိုနောက်ကကြည့်ပြီးကြမ်းပေါ်ကိုခြေဖနောင့်နဲ့တစ်ချက်ပေါက်ပါတယ်။ เฮยดกามางาအရှ <icana>, ိကနီလမ် chanting, hiding, းဖေဒီလိုတစ်ချက်ငေါတ်တော့မင်းမပြူဟာဆောင်းကန့်ကန့်နဲ့တစ်ချက်လှည့်ကြည့်ပြီးမျက်စောင်းထိုးပါတယ်မဖေနိုင်ဘူးဒီလိုတစ်ခုနဲ့ပြောပြီးတော့အချာကနေပြန်လှည့်တော့ပါတယ်တိုက်ကြီးတစ်ခုလုံးงาနိုင်လာခဲ့တာနင်းတယောက်ထဲခေါင်းมาနေသလားမဖေနိုင်ပါဒီတိုက်မှာကြုတ်ကအကြီးကဲဖြစ်တဲ့အဲ့အတွက်အချာအဆောင်ရှောက်တိထက်ပိုပြီးကောက်ွယ်ရလိုက်မယ်ဘုံကြီးရဲ့အတက်ကိုနှမျောရင်ပြန်လာကောင်းလိမ့်မယ် သူမိမကဒီလိုတင်းမာစွာပြောလီတော့ဖုံတော်ကြီးလည်းကတ်ထန်လာတဲ့ဥ္စာဆောင်မှအားစေးကြိမ်လုံးဖြင့်ရိုက်ခတ်ဖေရှားလိုက်တဲ့အခါမှာဥ္စာဆောင်မှဟာယုတ်ခနဲခွေလဲပြီးတော့အပူကြီးပူလောင်ပြီးလူးလှိမ့်လို့ချမ်းသာပေးပါဘုံကြီးဖေရတပည့်တော်မှဘုံကြီးဖေရအဆွမ်းကိုမသိလို့ပြောမိတာဘွေမယူပါနဲ့ချမ်းသာပေးတော်မူပါပဓားပြာကူတော့မပေးပြရစင်းနဲ့တပည့်တော်မှရပစ္စည်းလည်းမဟုတ်ပါဘူးငိုကြီးချက်မှနဲ့ပြောပြီးအခါကကတော့လို့ဘုံကြီးရဲ့ခြေကိုနဖူးဆန်ဆာနဲ့တိုက်ပြီးတစားစားတောင်းမှန်ရှာပါတယ် ဒီတော့ကျွန်တော်ရဲ့ဆိတ်မှာအလိုလိုသနာဆိတ်တွေပူလာမိပါတယ်။ဖုန်းတော်ကြီးကလည်းတောင်းခွေးကိုတင်းကျက်စွာစုပ်ကင်ပြီးတော့"ဟဲ့တကမငါဒီလူတိုက်ကိုလိုက်တာဒီအဖိုးမတန်တဲ့ရွှေငွေကြောက်တန့်ပရမညာလောက်ကိုရီမှန်းလို့လာတာမဟုတ်ဘူး။ပဓာပြာကိုလုခြင်းလို့နှိษฐီလရှီအပင်မှန်ခံလာခဲ့တာ။နင်ဘာမအထွေထူးစကားမများနဲ့။ရှောင်းလီရှားလီဟဲ့။စည်းတိမ်နဲ့ရံရွေဖယ်ရှားပြီးတော့ယေရနာခုနပားနဲ့စီထဲထားတဲ့အခန်းကြီးတစ်ခုလုံးကိုလိုက်ပြီးရှာတဲ့အခါမှာ အလွန်တရာကြီးမားတဲ့မှောင်ပြီးတော့တပိတ်ရောက်ထနေတဲ့လက်ပောင်း16ဖက်ရှိတဲ့မဟုရကြောင်ဘလူးရုပ်ကြီးကိုတွေ့ရပါတယ်။ဖုံတော်ကြီးလည်းစေးကြိမ်လုံးနဲ့အင်းစီရီရိုက်ပြန်လေတဲ့အခါမှာဘလူးရုပ်ကြီးဟာမိုးချင်းတန်လားကြီးမားမင်းတဲ့တော့အတန်ကွဲကြီးဖြင့်ဟစ်အော်ပြီးတော့လက်ကြီး16ဖက်တို့မှလည်းလဲပစုံရဲ့ခြေချောင်းများပမာအသည်အီလှုပ်ရှားလာပြီး၎င်းတို့ရဲ့အရှိမရှိနေတဲ့ယန္တနာခုနပားဖြင့်စီချဲသောတကားရွက်ခုနှစ်ထက်ကိုတစ်ထက်ပြီးတစ်ထက်ဖွင့်လှစ်ပေးလိုက်ပါတယ် အင်းများရဲ့လေပြေလေနှင်းကလေးတွေဝင်လာပြီးတော့အပေါအင်းဒီမှာလဲငကားကြီးနှစ်ကောင်ဟာအလျင်အပြတ်မြောင်းတောက်တဲ့အခိုးငွေ့တွေလွှတ်ပြီးဆင်ကြီလောကုံးမြင့်ကလေးဘောကနေအောက်ကိုဇောက်ထိုးဆင်းပြီးဗပြင်းထောင်ပြနေပါတယ်။ဒါကိုတွေ့တော့ဆရာဖုံးတော်ကြီးလဲထိုငကားကြီးများကိုဆံမှန်းပပောက်ဖြင့်ချေးပေါက်လိုက်သည့်ခဏမှာငကားတွေဟာလဲရရနာခွန်းပားတို့ဖြင့်ချဲလှည့်ထားတဲ့ရွှေသားလီကကြီးဖြစ်သွားပါတယ်။လင်းမြန်ပေါ့ပါစွာပဲတက်ကြွသွားတဲ့ဆရာဖုံးကြီးနောက်ကိုကျွန်တော်တို့လဲတကောက်ကောက်ပါအောင်တက်ပြီးလိုက်ကြပါတယ် လေကားထိတ်ကိုရောက်တာနဲ့ပဲကြာမျိုးငါးပါးနဲ့တင့်တယ်ချီလင်းလာတဲ့အတိကရာကြောက်ရီကံကြီးကိုတွေ့ရှိရပါတယ်။ရေကံကြီးရဲ့အလဲမှာတော့ဆလင်းကြောက်ဖြူပြတ်သက်ကြီးတို့ကိုအဝေးကနေလှမ်းမြင်ရပါတယ်။ဘုံတော်ကြီးနဲ့တကွာကျွန်တော်တို့ဟာထိုကြောက်ပြတ်သက်ဖြူကြီးကိုမြင်ရတာနဲ့တပြိုင်နက်အရင်အရင်ကမောပန်းလာခဲ့တည်တို့ကိုမေးပြောက်သွားပြီးတော့အလွန်တရာစိတ်ပျော်ရွှင်ခြင်းဖြစ်ကြရပါတယ်။ဒီနောက်တော့ဆရာဖုန်းကြီးလဲရေတဲကိုဆေးလုံးငယ်သုံးလုံးပစ်ချပြီး ကံကြီးတွေလှုပ်ရှားပြီးတော့ပိန်ကော့လှည်ကြီးပမာဏရှိတဲ့ကြောက်မိကြောင်ကြီးကောင်ဖွားကနေပေါ်လာပါတယ်။ထိုကြောက်မိကြောင်ကြီးကသူ့ရဲ့ကြောကြီးကိုဆင်းပြီးတော့ကံပေါင်းနဘေးကိုချင်းကပ်ပြီးတဲ့အခါဆရာဖုန်းကြီးနဲ့ကျွန်တော်တို့ဟာထိုကြောက်မိကြောင်ကြီးရဲ့ကြောကုန်းဘော်ကိုပျော်ရွှင်စွာတက်ပြီးစီမီကြပါရတယ်။ကြောက်မိကြောင်ကြီးဟာလည်းရေထဲမှာလှင်မြန်းတဲ့အရှိန်နဲ့ဆလင်းကြောက်ဖြူပြတ်သက်ကြည့်တီးရှိရာကိုကူးသွားပါတယ်။ကျွန်တော်တို့လည်းပြတ်သက်ကြည့်ရှိရာအလဲကျုံးကိုဆက်ရောက်လာကြပြီး เจ้าမိเจ้าကြီးဘောကနေဆင်းသက်ကြပါတယ်ဒီနောက်တော့ပြတတ်ကြီးကိုမျှောရှုကြည့်တော့ပြတတ်ကြီးဟာဖြူစင်ချောမောတော့ဆလင်းเจ้าဖြူလိုနှင်ဘုံခုနစ်ဆမျှရှိပြီမိခင်မမထူးချာလှပစွာတီရှိနေတဲ့အတွက်မိသိနေရာကတက်ပြီမိသိနေရာကဆင်းရမိကိုမသိနိုင်အောင်ဖြစ်ရပါတယ်ဒီလိုနဲ့ကျွန်တော်လည်းเจ้าဖြူပြတတ်ကြီးကိုကြည်ပြီးငေးနေမိတဲ့အတွက်အနီးအပကိုသတိမထားမိပဲရှိနေပါတယ်ဆရာဘုံတော်ကြီးကိုကြည့်လိုက်တော့ရေကန်တက်ဆာနာမာတီရှိတဲ့เจ้าရထာကြီးကို ကျိရှိနေတာကိုမြင်ရလို့ကျွန်တော်လဲဘုံတော်ကြီးအင်းဒီကိုလိုက်သွားပါတယ်ထូចောက်ရထားကြီးဟာကြောက်စလင်းဖြူဖြင့်ထုလှုပ်ထားပြီးလှပကြော့ရှင်းတဲ့ကြောက်မြေမြန်နှစီထက်စင်းရဲ့ယထားပီးကြီးနှစ်ဖက်ရှိဘိန်းသွားတွေဟာလဲနက်ဘလူးရုပ်များသာဖြစ်ပါတယ်အပေါ်ကရထားအိမ်ကလဲကြောက်သားဖြင့်ပြီးတော့ချူပန်ချူအောင်ဆင်ဆွယ်ဝန်းရှယ်ယူဒီယာပန်းခတ်တို့ဖြင့်အတိပ်ပြီးတော့ကျွန်တော်မှအီးမြလှပထုကြရတဲ့ယထားဟာဘလူးယထားပါလဲဟုစိတ်ထဲကနေတွေးကြံနေပါတယ် သူစင်မှာဖုံးတော်ကြီးကလည်းကျွန်တော်တို့ကိုအချက်ပြပြီးယထားဘော်သူ၎င်းနဲ့အတူတက်စီပါလာတယ်။ဒီနောက်တော့ကြောက်မြျျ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  အောင်တော်ကြီးနဲ့ကျွန်တော်တို့လည်းဗဒါပြာရှိရာပြည့်တတ်ကြီးဘိုလ်ကိုကူးကျော်ဆင်းသက်ကြပါတယ်ပြည့်တတ်ကြီးရဲ့အတွင်းခန်းนี่ဟာအလွန်တရာအဖိုးထိုက်တန်လာတဲ့ယဒနာတို့ဖြင့်စီချင်မွမ်းမှန်းထားသောအတုံးဆောင်တွေနဲ့တကွရွှေလေးရွှေလောင်းရွှေမောင်းရွှေစီအစရှိတဲ့အတုံးဆောင်အမျိုးမျိုးကိုတွေ့မြင်ရပါတယ်ပြည့်တတ်ကြီးရဲ့အလေဘို့မှကြာကလပ်ပမာအတော်မြင့်တဲ့နေရာမှာတော့ယဒနာစီချေထားတဲ့ရွှေပလ္လင်ကြီးရှိပြီးတော့အဲ့ဒီအပေါ်မှာသကောငင်ပမာဏရှိတဲ့အយ៉ាងတစ်ဖိတ်ဖိတ်တောက်လျက်ရှိသော ဗရမားကြောက်ပြတစ်ခုကိုတွေ့မြင်ရပါတယ်ထိုကြောက်ပြကြီးပေါ်တွင်ယေရနာကိုးပါးစီထဲရေရွှေသားကလပ်တစ်ခုရှိပြီးတော့မှန်ပေါင်းချောင်ဖြင့်ဖုံးုပ်ထားကာထိုအထင်းမှာဗရားပြာထဲတဲ့ကုတ်ထာနီလာကျောက်ကလေးကိုတွေ့မြင်ရပါတယ်ဒီလိုတွေ့ရတော့ဖုန်းတော်ကြီးဟာအနည်းငယ်အလာလာကြိုးစားကြံစည်လာရတဲ့မိမိအလိုဆန္ဒပြည့်ရတော့မည်ဟုအာရွှေမြူးအထူးဝန်းတာနေပါတယ်ဒီနောက်ဖုန်းတော်ကြီးကကျွန်တော်တို့ကိုလည်းအစအစအာရအာစီးမပေါအောင်နေကြရန် လည်းချီဟန်နဲ့မှာကြားသတိပေးပါတယ်ဒီလိုနဲ့ဗရာပြံအနီမရောက်ပြီးစီးသုံးနံကိုကြော်ရန်ရှိနေတော့ပထမစီးကိုကြော်လိုက်သည့်ခဏမှာပဲပြတ်သက်ခန်းဆောင်ကြီးတစ်ခုလုံးမှာအလွန်တရာမွှေးကြိုင်တဲ့အနံ့တစ်မျိုးကိုရှူရှက်ရပါတယ်ထိုရနက်ဟာလူပြီလူရွာမှာတကြိမ်တခါမှမရဘူးတဲ့အလွန်တရာထူးကဲလှတဲ့간နိုင်ုံရနက်ထူးဖြစ်တဲ့အတွက်ကျွန်တော်တို့ဟာအထူးသဖြင့်ထိုရနက်ကိုတာယာတက်မှတ်ပြီးရုတ်တရက်ငိုင်းမြီးတွေ့ဝင်ကအိတ်ချင်လာကြပါတယ်ဆရာဖုန်းတော်ကြီးကလည်းစေးအိတ်သေးက ရကီဥတိုက်ဝင်လာကိုထုတ်ပြီးကျွန်တော်တို့ကရှူစီမရခင်အမွှေးနတ်နေပြေပြောက်ပြီးအိတ်ချင်စီများပါပျောက်ကွယ်ရပါတယ်။တူမတဖန်မွှေးကြိုင်တဲ့ရနတ်နေပြောက်သွားတာနဲ့တပြိုင်နက်ဒုတိယစီကိုကျွန်တော်တို့ကြော်ကြပါပါတယ်။ဒီလိုကြော်မိကြတော့အလွန်တရာတာယာလှတဲ့နတ်ဆောင်တန်လိုထင်ရအောင်ပင်ထူးကြလာတဲ့ဒုတိယတန်များကိုကြားရပြန်ပါတယ်။ကျွန်တော်တို့ဟာထူတရာယုံကိုခုံမင်းလိုက်စားပြီးနားထောင်မိပါတယ်။ဒီနောက်တော့အာမရနိုင်အောင်ဖြစ်နေကြရာစိတ်ကြွရွှင်မြူးလာပြီးတော့ကကြင်ခုန်ကြင်စိတ်တို့ဟာ စိတ်မနိုင်နှိပ်မနိုင်အောင်ကိုထားကြွလာပြီးစီးကြွားဝါကြများပင်လိုက်စားပြူလာပြီးဖြစ်တော့ဆရာဖုံးကြီးလဲကျွန်တော်တို့ကိုလှည့်ကြည့်ပြီးလှင်မြန်းစွာပဲပရပိုက်မှာစာရေးလျက်အထက်ကိုမြှောက်ပြအားမှပရပိုက်ပေါ်ကမကနိုင်ဟုရေးသားထားတဲ့တာမက်စာကိုတွေးတော်မှာအကယ်၍များကမိပါကကျွန်တော်တို့စီးပေါက်တော့မည်ဖြစ်ကြောင်းအမြန်ပဲသတိဝင်လာရပါတယ်ဒီလိုနဲ့ကျွန်တော်တို့ဟာကကြင်သည့်စိတ်ကိုဖိနှိပ်ပြီးကြက်ကြက်ကြီးစိတ်ကိုချုပ်တီးပြီးတော့တတရစီကိုကြော်ကြတဲ့အခါမှာ ချီပီတစ်ခုပုံမှာမီးမတောင်းရဟုយេតာထားတယ်။កပီးសាတစ်ခုកೂថាឝឝရបារិ。ច្នောဟာဒီအခန်းမှာဘသူမှဆិလိတ်မတောက်တဲ့အတွက်ဘသူမှမီးတောင်းရမလို့လို့ထင်မိပါတယ်။ထိုစီးအတွင်းမှာထူးဆန်းလှပါတယ်။ရွှေလှေရွှေတင်းမောကလေးညာရွှေလှဲကလေးညာ ਨੇ ရွှေရက်ကန်းစင်ရွှေဂဒင်ရွှေညောင်ဆောင်ကလေးတွေဟာအစီအီခင်းကျင်းထားတာကိုတွေ့ရပါတယ်။ရှေးမောင်းငွေမောင်းယေရနာခုနပါးစီခြယ်ထားတဲ့မောင်းများဟာလည်းအကြီးအငယ်အွေအလက်မှစပြီးအလွန်သေးငယ်လှသောအွေထည် ခန်းလုံးပြည့်ပြည့်ကျက်နေပါれကျွန်တော်တို့ဟာထိုကဲ့သို့အလွန်တရာလှပတဲ့ရွှေလှေးရွှေလောင်းရှေးမောင်းကလေးများကိုအလွန်တရာကံ့တွယ်ခြင်းစိတ်ဖြစ်မိပါれဒီအခိုက်မှာဖုံတော်ကြီးကဘာမှမကင်ကြနိုင်ဟုပြပိုက်တွင်စာရေးပြတဲ့အတွက်ကျွန်တော်တို့လည်းမယူးမရွဖြစ်နေတဲ့စိတ်တွေကိုစူးစားချုံတီထားရပါတော့တယ်ဖုံတော်ကြီးကပဓားပြရှိရာကြာကလပ်ပေါ်ကိုတက်သွားပါれကျွန်တော်တို့တို့ကအစူပါရွှေလှေးရွှေလောင်းရွှေမောင်းနေကြထဲမှာတရွရွရွနေ ဥ ष ားထိကံခြင်းနဲ့စိတ်တွေကိုစီကိုစီတာစီပြည့်ပင်လျက်လက်ပိုက်ပြီးကြည်နေရပါတယ်ကျွန်တော် ਨੇ တကွာကပိယဥပဇင်ကိုရင်တို့ဟာရာနာရွှေငေတွေကိုလောဘနေအောင်တာစီပြည့်ပယ်နိုင်ကြပါတယ်ဥစ္စာစောင့်မတို့ရဲ့ယူပါယုံပောဒါဖာယုံတို့ ਨੇ ဖြက်စီးတဲ့အဖြက်စီးတို့ကိုလည်းချုပ်တီးတင်းဆီနိုင်ခဲ့ကြပါတယ်တရားယုံကဏ္ဍယုံတို့ ਨੇ လည်းမတုံလှုပ်ခဲ့ဘဲဆရာကောင်းတစ်ပည့်ပြီးပြီးစိတ်တည်ကြည်ခိုင်ကန့်ခဲ့ကြပါလျက်နဲ့ ဒီကန်းကိုရောက်မှာပဲတောက်တူမေရကလေးတွေကိုကင်ကြွယ်ကြည့်ရှုခြင်းနဲ့စိတ်ကစိတ်မနိုင်နှိမ်မနိုင်အောင်ထါကြောင့်တောင်းကြမ်းလျက်ရှိနေပါတော့တယ်။ရွှေမောင်းချင်းရဲ့အသွေးတွေတို့ဟာလဲကျွန်တော်တို့ရဲ့စိတ်ကိုဖျားယောင်းတွေးဆောင်ခေါ်ပြီးလားပဲ။တီးများတီးလိုက်ရရင်ဘလို့ကောင်းလိမ့်မလဲလို့တီးချင်းစိတ်တွေဟာတကယ်ကြီးဖြစ်နေကြရပါမယ်။ဒီလိုသိမ်းမနိုင်သိမ်းမနိုင်နဲ့စိတ်ဆွဲရပါတော့မည်ကဲ့သို့ဖြစ်နေကြစဉ်ကျွန်တော်လဲဆရာဖုန်းတော်ကြီးကိုတစ်ချက်လှည့်ပြီးကြည့်မိတော့ ဟုတ်တော်ကြီးဟာဗราပြာကျုပ်ကိုယူဖို့လက်ပင်ကန်းရနေပြီဖြစ်တယ်ကိုမြင်ရပါတယ်။ဒါကိုမြင်လို့ကျွန်တော်လဲဝန်အတာကြီးတာနေမိစဉ်မှာတနောင်တောင်နဲ့ตาရာလှတဲ့ရှိမောင်းတံကလေးကိုကြားရတဲ့အတွေ့အံ့အားသင့်ပြီးတော့နှောက်ကိုလှဲ့ကြည့်မိပါတယ်။ကိုရင်လေးပန္နိတာဟာငယ်ရွယ်တဲ့သူဖြစ်တဲ့အတွေ့မအော့နိုင်တော့ဘဲသွေးဆောင်နေတဲ့စိတ်ကိုအလိုလိုက်ပြီးတော့ရှေးမောင်းကလေးကိုလှမ်း၍တီးလိုက်တာကိုမြင်ရပါတယ်။ဒီလိုတီးလိုက်တဲ့တ བྱ ိုင်နဲ့ပဲပြတ်သက်ကြည့်တစ်ခုလုံးဟာတွတ်တွက်ခါလှှရှားသွားပြီး ငှလင်းတော်လဲတယ်လို့မြည်ဟီးတဲ့အတန်ကြီးတစ်ချက်ကြားရပါတယ်။ဒီနောက်တော့လာကြဟိဝိုင်းကြဟိစီးပေါက်သွားပြီးဒုကနိုင်တော့မယ်။လိုက်ကြဖန်းကြဟိအဆရှိတဲ့အတန်ကြီးဟာအဝီစီပတ်တယ်လို့ရုတ်တရက်ပေါ်လာပြီးတဝောဝဆီးလာတဲ့ရေလုံးကြီးမှာကျွန်တော်တို့တစုကိုတင်းယူထားတဲ့အတွက်လက ਾਇ ရခြေက ਾਇ ဂျိုးဆောက်ဥပြန်ပါသွားပြီးတော့အလွန်တရာကြဲဝုန်းတဲ့ရေပြင်ကြီးအလယ်မှာကဲသူမရှိပဲတကူးတဲ့ကုရက်နေရပါတော့တယ်။ကျွန်တော်နဲ့တကွာဥနန္နိယာကိုယင်ပဏိတာကပိယာကြီးဥတီလာတို့ဟာ ချမ်းတမ်းလာတဲ့ရေစီးထဲမှာမနာမနီကူးရက်ပြီးအတက်ကိုလုနေကြရတာဟာအတန့်ကြလာတော့လက်ပန်းကြလာသည့်တိုင်အောင်ကူးနေသည့်နေရာမှာတထွားတမိုက်မြှံမလေးကိုရှာပဲအသေးဒီဥရိပူလာသည့်တိုင်ပင်မန်လာသည်ဖြင့်တယောက်ကတယောက်အပြစ်ချကာကိုရင်ပဏိတာကိုလည်းဝိုင်းပြီးတော့အပြစ်တင်ကြပါတယ်ကိုရင်မောင်းတိလို့တလို့ဖြစ်ရတာဘုံကြီးလည်းပဓားပြရန်ရကန်ဒီမှာဘာဖြစ်သွားတယ်မသိဘူးသူ့ကပီးမှာမီးမတောင်းရလို့ရေးထားတာမောင်မတိရလို့မှားထားတာဖြစ်မယ် ကူရင်သာစီးမပေါင်ရင်အခုနေအားလုံးအလိုပြည့်ပြီစင်ပြောင်ကြီးအမိကျာမတည်အောင်မကအခုထေချရတော့မယ်ဒီလိုကူရင်နဲ့ဝိုင်းပြီးအပြစ်တင်ကြတော့ကူရင်ပဏိတဟာလည်းဘာမှမပြောနိုင်ပဲမနေကြီးစူးစားပြီးကူရက်နေရပါတယ်ကျွန်တော်တို့လည်းအမောကြီးမောလာတဲ့အခါဂျီဆူရှင်ဆရာဖုန်းတော်ကြီးကိုတန်တားပြီးကိုတော်ကြီးတပည့်တို့ကယ်လှဲ့ပါအောင်ဒီလိုကျောင်းကြီးအော်ဟစ်ကတောင်မြောက်လေဘာရှာဖွေကြိလိုက်တော့မူလာတိုက်အဝင်စားကညောင်မင်းကြီးအောက်မှာမမဲ့ရက်ပြီးတော့ ကျွန်တော်တို့ကိုကြည်နေတဲ့ဖုံတော်ကြီးဦးဇဝနာကိုတွေ့မြင်ရပါတယ်။ကုတော်ကြီးတပည့်တို့တေးရတော့မယ်ကဲပါဦး။ဒီလိုထက်ပြီးဩတော်မှာဆရာဖုံတော်ကြီးကအဲ့အကောင်လေးဗာလောက်နေကြတာလေ။ဒီလိုအောင်ငေါ့လိုက်တာနဲ့တပြိုင်နက်ပဲကျွန်တော်တို့ကူးရနေတဲ့နေရာမှာရေစိုရွရစက်မှမရှိပဲကြောင်လုံးကြောင်ခဲတွေပေါ်မှာရေထင်းပြီးကူးနေကြအောင်တွေ့ရပါတယ်။တွေးရရတိုင်ရဲနဲ့ပေါက်ပြဲပုံးပဲ့နေတော့ဒူးကြီးတွေကိုနှိပ်ပြီးတော့အမလေးတားနေရတဲ့ကျွန်တော်တို့အညီကိုဖုံတော်ကြီးဦးဇဝနာရောက်လာပြီး တေတော်တဲ့တပည့်များပြီပဲကွပဓာပြငါလက်ထက်ပါကံဒီစဲစဲမှလက်လွတ်ထားခဲ့ရတာဘလောက်နာကြည့်ရကောင်းတယ်မင်းတို့အသုံးမကျတဲ့ကောင်တွေငါတေအောင်ကြည့်နေအောင်လို့ပဲနောက်မှနေနေတနာလာရင်ကဲလိုက်တာပဲဖုံတော်ကြီးကမီးတွန်တောက်တည်တော့ကျွန်တော်တို့ဟာကိုယင်ပညာတတ်ကြောင့်ဤသူဖြစ်ရာကြောင့်နဲ့တောင်းမှန်ပြောဆိုတော့လဲဖုံတော်ကြီးကတော့တော်ပါလေနောက်တခါနေတော့ကဘုသူကမှမခေါ်ဘူးစိတ်အပြည့်ကြီးပြက်ပြီးမခံချိမခံသာဖြစ်နေတဲ့အတွက် က <l> ျွန်တော်တို့ဟာပုံပဲ့ပေါက်ပြဲတဲ့ဒဏ်ရာကနာကျင်နာကိုယ်တော်သတိမရနိုင်မဲနှစ်ပေါင်းအစိတ်၃၀ကျိုးပန်းလာပြီးအကျံအောင်မြင်လို့နှီးမှပြည့်စည်ရသည်လိုကိုနှမျောဝန်နဲ့အားနာခြင်းကြီးစွာဖြင့်ဖုံးတော်ကြီးကိုမျက်နှာပူနေရပါတယ်။ယနေ့တိုင်လည်းအံ့ဖွယ်ပနန်းထူးဆန်းစွာဂျုံတွိတ်ခဲရတဲ့အဖြစ်ပြက်များနဲ့ခမ်းနာကြီးကျေလှတဲ့တိုက်တီကိုမျက်လုံးနဲ့ကမထွက်နိုင်မဲတရိပ်ဝဲဝဲထင်မြင်ရတာနေရပါတော့တယ်။ယခုပေးပို့လိုက်တဲ့အဖြစ်ပြက်တွေကတော့ကျွန်တော်ရဲ့ကိုယ်တွေ့များဖြစ်ပြီး นานาบาบะอาจารย์นี่เยี้ยต่านี่တော့เม็ดสွေအတွက်အတုံးချရန်အကွက်ပေါ်လိမ့်မယ်လို့ထင်းတဲ့အတွက်ပေးပို့လိုက်ခြင်းဖြစ်ပါတယ်။ယခုပဓာပြပြတိုက်ကြီးနဲ့ဆက်တွေ့ဆက်လှင်းနေအလွန်တရာထူးဆန်းပြီးသน่าစရာကောင်းတဲ့အထုပ်ပတ်တီးတစ်ခုကိုလည်းပို့လိုက်ပါအောင်မီမိတ်ဆွေကြီးကိုကိုလေးခင်ဗျာ။ကျဲမာစီရင်စုတောင်းလျက်ရှိပါသည်။မောင်လှထွန်း။တို့တို့ပါရှိသည့်တိုင်းကျွန်တော်ရည်နေကြမုံစရာမှန်တမ်းမှာမောင်လှထွန်းပေးပို့တဲ့အထုပ်ပတ်တီးကလေးများကိုကြားညှက်၍ထဲတွင်เยี้ยတာရာက ယခုအောက်မှာတော့ဗရာပြာတိုက်ကြီးဆိုတဲ့ဇလံလေးကိုထဲအတွင်းလေ့တာလိုက်ရပါကြောင်းပြောကြားလိုပါတယ်ခင်ဗျာ